mingla ba aku taw mae tengen sa ka raw di paw naw material ine patat pi raw di warehouse de ma shortage ine patat pi raw balu myo shortage de phet lan khe me su lu shi yin buyer si ko report tin ya mlay su de a chong ya de ko pyap pyap pi taw ma be phet par. chawar shi ma guide 1 nga de pi raw guide 9 ti ko tengen sa de a nyai tin mi taw par pi. aku taw mae tengen sa ka raw guide 10 de ma par de material shortage and report be phet par de. tu wa raw adika a phin su yin naw report ko အော်တခြားတရားကိုပြောပြရတယ်တင်ပြရတဲ့ဒီပုံစံမျိုးပို့ပြီးရရွယ်တယ်ပေါ့နော်ကျမတို့ဒီဒီအော်မာတေးရီယယ်ရှော့တိတ်တခုရဲ့နေမဟုတ်ပဲနေအကြောင်းအရာနေပတ်သက်တဲ့ဒီကာမန်နေမှာချုပ်ရတဲ့အကြောင်းအရာနေပတ်သက်တဲ့အရာဒီအားလုံးကိုလေဒီအခြေအနေတွေဒီအချက်လက်တွေပေါ်မူတည်ပြီးတော့မာကိုယ့်ရအချက်လူကြီးကိုတို့ဒီမို့ကိုယ့်ရပိုင်နာကိုကိုယ့်ရသူစီကိုပြောပြပေးလို့ရတယ်โอเคကျမတို့ဒီအချက်လက်အင်ဖော်မေးရှင်း fax ဆိုတ so, ဲ့အချက်လက်တွေဆုံဆုံလင်းနေနေနဲ့ဒါပြောပြမယ်ဆိုလို့ရှိရင်တပတ်တူတို့လည်းအရေးအစီအပြေတယ်ကျွန်မတို့တို့လည်းအချိန်လေးကုန်လာပြီးလဲညွှန်နေမှာပဲဖြစ်ပါတယ်ခါချမို့ကျွန်တော်တို့ကပထမအဆုံးတစ်စင်မှာ material shortage ဖြစ်တာပဲဖြစ်စီအာသူဒီမဟုတ်အကြောင်းရ case တခုခုကို ဒီပေါ့နော်ကိုယ့်ရဲ့ manager ကိုပဲပြင်ပြီးတော့ပြောရမှာမျိုးပဲဖြစ်စေဒီလိုအခြေအနေညှ ෝජ ချလို့ရှိရင်ကိုကဘယ်ကနေစပြတော့စစေးရမှာလဲမသိဘူးဆိုလို့ရှိရင်ပထမဦးစွာကိုယ့်ကိုယ်ကိုအရေးအစုံ checklist လေးလုပ်ထားလုပ်ရပါလေဟုတ်ပြီကျမတို့မှာ checklist ထဲမှာဆိုလို့ရှိရင်အာကျမဒီနေ့မှာ number 10ပြနေနော်ဒါဆိုလို့ရှိရင်စစစ်ပါ checklist တစ်ချက်ရှိတယ်ဆိုရင်အားလုံးကိုပို့ပြီးတော့အတည်သာတော့ပါရိမ့်မယ်ဒီမှာတော့ကျမတို့ဒီ motivate ရဲ့ short clip ကိုပဲအဓိကအကြည့်ရတာဘို့လို့ motivate ရဲ့ short clip နဲ့ပဲပြလို့ဆိုလို့လုပ်ပြပါမယ် พระม้าสูบมาไอ้เปาะเนาะโกย PC ตัวขาช็อตได้ขึ้นเลยဆိုတော့ရှိရင်ဘာจောက်ဖြစ်တာလဲပေါ့ဆိုလိုတာကพระม้าสูบတစ်ချက်มา why ဘာကြောင်ဖြစ်တာလဲသူပေးထားတာမလောက်လို့လားသူရဲ့ပစ္စည်းက defect ဖြစ်နေတာလားစရောက်လာတဲ့ကပစ္စည်းကလုံနေတာလားဆိုတဲ့အချက်လက်ပေါ့နော် why ဆိုတဲ့အချက်ရှိမယ်နောက်တစ်ခုကတော့ how ဖြစ်ပါတယ်ဘလို့မျိုး shorting ဖြစ်တာလဲကျွန်တော်ခုနကတုန်းက why ကိုရည်ရွယ်ပြီးတော့ပဲစက်သွားပါမယ်ဟုတ်ပြီပစ္စည်းကစလာတဲ့က shorting ဖြစ်နေတယ်ဆိုလိုတာက why ဘာကြောင် shorting ဖြစ်တာလဲဟုတ်ပြီ how ဘလို့ shorting ဖြစ်တာလဲပစ္စည်းစလာတဲ့ကမှရော့ပြီးတော့လာတာမျိုးလို့ တို့ဒီမှုပစ္စည်းကတော့ရောက်လာတယ်ဒီဖက်တီအရန်များလို့ရှော့တိတ်ဖြစ်သွားတယ်ပစ္စည်းကတော့ရောက်လာတယ်တပိမဲ့အဲကျွန်တော်ဒီပေါ့နော်ဒီစီးဆစ်လိုက်တဲ့အချိန်မှာစစ်ပြီးသွားတဲ့အချိန်မှာပြည်နေသေးတယ်ပြီးတော့မှပုံးလိုက်ပြောက်သွားတယ်အဲဒါမျိုးကြီးလည်းဖြစ်နိုင်လေပေါ့နော်ဆိုရက်ခါကျတော့ how ဆိုတဲ့အချိန်ကြီးပါ number 3ကကျတော့ what happened ဘယ်အချိန်မှာဖြစ်တာလဲဒါမှမနဲ့မအလုပ်လုပ်တော်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အရေးကြီးဆုံးအချက်ကတော့ when ဘယ်အချိန်ဆိုတာအဓိကအချက်ဆုံးပဲဖြစ်တာလေ okay ဒီပစ္စည်းကရောက်တာက subject ပါဆယ်ရည်နေ့ရက်ရောက်ပြီဒီပစ္စည်းမှာရှော့ဒိတ်ဖြစ်နေတယ်စစ်စစ်ပြီဆိုတဲ့အကြောင်းကို September 25ရက်နေ့မှာတည်တယ်ဟုတ်ပြီတည်ရက်နေ့မှာပဲကိုယ့်ရဲ့ဒီတက်ဆိုင်ရမချလိုက်စာပဲဖြစ်စီဒါမှမဟုတ်ကိုယ့်ရဲ့ဒီမချလိုက်စာမန်နေဂျာကိုပဲဖြစ်စီကျွန်တော်အကျိုးအကြောင်းပြောပြမယ်အင်းဟုတ်ပြီနော် what happened ဘယ်အချိန်မှာဖြစ်တာလဲနောက်တစ်ခုနံပါတ်6ကဂျာတော့ how much how many မို့နော် how much နဲ့ how many ရောက်ကြတော့ဒီ အာဒ <ís> ီနေရာမှာတော့ကျွန်မကအင်္ဂလိပ်စကားလုံးလေးို့ပဲပေါ့နော်အထိပယ်လွဲမှာဆိုလူရေးပေးထားတာပါအထိပယ်ကတော့တူတူပဲရေးတွက်လို့ရတဲ့ဒီပစ္စည်းတွေဆို how many နဲ့တော့တောင်းပါတယ်ရေးတွက်လို့မရတဲ့ဒီပစ္စည်းတွေဆိုလို့ရှိရင်တော့ how much နဲ့တောင်းပြူပါတယ်ဆိုတော့ဒီနေရာမှာပစ္စည်းရေးတွက်ကဘယ်လောက်ဖြစ်တာလဲကဲဟုတ်ပြီပြီးရင်ဒုတိယအာဘာလဲ sorry နံပါတ်5အချက်ကကြတော့ what is different ဘာ၄ကကွဲပြားခြားနားမှုရှိနေတာလဲဆိုလိုတာကခုနကလုံးကမျိုးတစ္စည်းကရှော့တိတ်ပြီးဖြစ်တာမျိုးမဟုတ်ဘဲနဲ့စီးစီးတွေရောက်လာတဲ့အခါမှာကျေတီးတွေပေါ့နော်ဥမာထားပါတော့ကျေတီးဆိုလို့ရှိရင်ကျေတီးတွေတစ်ခုနှစ်ခုခါလာမတူတာမျိုးလေးတွေဖြစ်မယ်ဒါမှမဟုတ်ကျေတီးတွေက size မတူတာမျိုးလေးတွေဖြစ်မယ် what is difference ဘာ၄ကကွဲပြားခြားနားနေတာလဲပြီးနံပါတ်6ကကြတော့ when where you need ဟုတ်ပြီအဲ့ဒီခုနကတော့ ဒီလေရှော့တိတ်ဖြစ်တဲ့ PC ကြီးကိုဖယ်ချိန်မှာကိုတို့လူအပ်မှာလေကိုကဒီအကြောင်းရောက်သိတယ်စက်တင်ဘာ25ရက်နေ့မှာသိတယ်ဒါပေမဲ့ဒီ PC ကိုကိုကအရေးကြီးနေတယ်စက်တင်ဘာ20ရက်နေ့မှာလူခြင်းနေโอเคစက်တင်ဘာ30ရက်နေ့မှာလူခြင်းနေဆိုတော့ကိုရဲ့လိုအပ်ချက်ပေါ့เนาะကိုဖယ်ချိန်မှာလိုအပ်မှာလေဆိုတဲ့အကြောင်းကိုလည်းပြောပြပါမှာဟုတ်ဒီကျမတို့ဒီတော်တော်များများဒီတော်တော်များများ warehouse တွေကလူတွေ materializer တွေဒီ information first အချက်လက်နဲ့စိုင်းရက်အကောင်မျိုးမှာပြီးတဲ့အခါမှာဒီတက်ကမျိုး6 ठी ကိုအားလုံး ကြည့်ကြရဲအများထဲနဲ့လှုပ်ဆောင်မယ်ဒါပေမဲ့ဒီနံပါတ်9ကနေပြီးတော့နံပါတ်30အထိကိုကြာတော့မလှုပ်ဆောင်တာမျိုးကြီးလည်းရှိရယ်နှမမမေ့သွားတာမျိုးကြီးလည်းရှိရယ်ဓမ္မမဥချလို့ရှင်အချိန်မညလို့မလှုပ်လိုက်ရတာမျိုးလေးကြီးလည်းရှိတယ်ပေါ့เนาะဒါပေမဲ့အကောင့်ဆုံးကတော့ဒီเจนเนี่ยအချက်လေးချက်ကိုပါဇာတိုက်လှုပ်ဆောင်မျိုးဆိုရင်ပို့ပြီးတော့အစင်ပြေပါမယ်ဟုတ်ပြီနံပါတ်7ဘာကိုပြောချင်တာလဲ What were be the next ကျနော်ခုနက short pick ခဲ့တဲ့ pieces ကို batching ဖြစ်တာလေဘယ်လိုဖြစ်တာလဲပြီးသွားလို့ရှိရင်သူ့ရဲ့ပုံတော့ဒီ pieces <laughs> ရဲ့ quantity ကဘယ်လောက်ဖြစ်တာလဲကိုကဘဲချိန်မှာလိုအပ်မှာလဲဆိုရယ် information checklist တွေပြီးပြီးသွားပြီဟုတ်ပြီအကယ်၍ဒါအဲ့ဒီ pieces ကကျွန်တော် login နဲ့ September 30ရက်နေ့မှာရောက်မလာဘူးဆိုရင်ဘာဖြစ်သွားမှာလဲโอเคနော်ဟုတ်ပြီနောက်မှတစ်ချက် line ရက်သွားမှာလား ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ line တော့မဆတဲ့ဘူးပစ္စည်း shortage ဖြစ်နေရမလို့ line schedule ရွှေ့လိုက်ရမှာလား ဒါမှမဟုတ်လို့ရှိရင် line က twin ပြီးနေပြီသူရဲ့ finishing မှာကျွန်တော်ဥမာထားပါတော့ဘောနော် price tag တို့ price sticker တို့လိုရပေါ့ဒါမျိုးဆိုလို့ရှိရင် finishing ကစောင့်နေရတယ်ပိုလူပဲထုတ်လို့မရဘူး packing ထုတ်လို့မရဘူးဆိုလို့ရှိရင် shipment date တွေကနောက်ကျမှာလာသူရဲ့နောက်ဆက်တွဲဖြစ်လာမယ်အခြေအနေပြောင်းပြီးတော့ရှင်းပြပြရမယ်ဘာကြောင့်လဲဆိုရဲအခါကျတော့ buyer side မှာလည်း order တွေအများကြီးပဲသူမှဆက်ရုံနဲ့အများကြီးပဲဒီသေးရမှာကျမတို့ကဒီအကြမ်းလာတခုကို style တခုကို buyer side ကိုပြောပြတဲ့အခါမှာချက်ချင်းနိုင်ငံတကာ အဲ့တော့တည်ုံမှာမဟုတ်သေးဘူး။သူကラインတွေးနေတာလား။ဓမ္မမဟုတ်ရှင့်မဲ့ထွက်ဖို့ရှိတာလား။ဓမ္မမလို့ရှိရင်ဘဲအခြေအနေမှာရှိနေလေ။ဘယ်လောက်ထိတကအရေးကြီးနေလဲဆိုတဲ့ဟာကိုသူကချက်ချင်းတွေးဖို့ရာအချိန်ရှိနေရှိမယ်။ဓမ္မမဟုတ်အပြင်းသွားနေရလဲဖြစ်ကောင်းဖြစ်မယ်။ဓမ္မမဟုတ်သူ့ရဲ့ရုံစင်းချိန်နဲ့ကျွန်တော်ကရုံမစင်သေးလို့ပေါ့နော်။အီးမေးပို့ထားမျိုးလဲဖြစ်နိုင်နေ။ Okay ။ဒါကြောင့်မို့လို့ကျွန်တော်တို့ကဝယ်ဝဲပီးတနည်း ကျမတို့နောက်ထပ်ဆက်ဖြစ်လာမယ့်အချက်အလက်ကိုဒီနေရာမှာထည့်ပြောပြပြရမှာပဲဖြစ်ပါတယ်။နံပါတ်၈ကကျတော့ to check by value ရှိရဲ value ရတဲ့နေရာမှာကျမတို့ကိုတိုင်းကိုချသွားပြီးတော့စစ်ကြည့်ပြီးသွားပြီလားပြောချင်တာကခုနကတော့ပစ္စည်းက shortage ဖြစ်နေတယ်။ပစ္စည်းကပါမလာဘူး။ Okay ဒါဆိုရင်အဲ့ခုနကတော့ပါမလာတဲ့ဒီပုံးကိုကိုတိုင်းသွားကြည့်ပြီးသွားပြီလား။ KG ဘာရင်နဲ့စစ်ကြည့်ပြီးသွားပြီလား။ဒီပစ္စည်းနဲ့မှဒီပုံးနဲ့မှဒီပစ္စည်းက shortage ဖြစ်နေပြီဆိုလို့ရှိရင်ပုံးနဲ့မှနေရာလွတ်နေရလားဒါမှမဟုတ်ပုံး အပြစ်ပါလာပြီးတော့တစ္စည်းကယော့နေတာလားဆို ிற ဟာမျိုးလေးတွေကဲဟုတ်ပြီ what is a uh, difference ပေါ့နော် เจดี้ดิบายดิคาล่าควဲราမျိုးလေးတွေဓမ္မမဟုတ် size တွေဘာကြီးမတူတာမျိုးလေးတွေဆိုလို့ရှိရင်လေကိုကိုတိုင်းသွားစစ်ပြီးတော့ပြီးလားဓမ္မမဟုတ်သူတို့ပြောလိုက်တဲ့ဟာကိုပဲကိုอ่ะနားထောင်ပြီးတော့လက်ခံပြီးတော့ပဲဘိုင်း雅ကိုပြောပြမှာလားဗောနောဒီအချက်လေးပုံမှန်ดีပါတယ်ဆိုတော့ဒီနံပါတ်8ဆိုတဲ့နေရာမှာဒီချစ် check by venture ကိုကိုရင်သွားပြီးတော့ကြည့်ပြီးသွားပြီးလားဗောနောဆိုတော့ဒီနေရာမှာ notes လေးတစ်ခုပေးရမှာစိုးလို့ရှိရင်เนาะ garment နဲ့ပတ်သက်ပြီးတော့အလောက်လောက်တော့နေဆိုလို့ရှိရင်ဟိုဗောနောကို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 လည်းမယုံနေသူများကိုလည်းမယုံနေဗောနော တို့ချင်တာကသူများအောင်မယုံတဲ့အခါမှသူများအောင်တန်လျရည်များစီကိုဆိုတဲ့အကြောင်းအရောရည်ရွယ်တာမဟုတ်ပါဘူးကျမတို့ဒီနေရာမှာပို့ပြီးတော့တေချာချင်တေချာစီချင်တာပို့ပြီးတော့ကွန်ဖန့်ဖြစ်စီချင်တာပေါ့နော်ကိုယ်တိုင်းသွားစစ်ပြီးသွားပြီဒီပစ္စည်းက shortage ဖြစ်နေတယ်ကိုယ်တိုင်းသွားစစ်ပြီးသွားပြီဒီပစ္စည်းကလွဲမှားနေတယ်ဆိုပြီးတကယ်ကိုကိုယ်တိုင်းကွန်ဖန့်ထုတ်ထားတဲ့ဟာမျိုးကိုပဲတည်စီချင်တာပါဒါကြောင့်များကကိုယ့်စီကိုတဦးတစ်ယောက်ကနေပြီးတော့ report လာပို့တယ် shortage ဖြစ်တယ် ကိုအားလူရည်ဒီအားလူရည်ဆိုရအချက်လက်ညီမျိုးပြောခွင့်မေဆိုလို့ရှိရင်ကိုတိုင်းตွားပြီးว่าစစ်ကြည့်ပါစစ်ကြည့်ပြီးတော့มาဟုတ်ပြီဒါကမှန်ကန်တယ်ဆိုလို့ရှိရင်โอเคတီချတယ်ကျမတို့ဒီအချက်လက်ကိုបាយការစီကိုပြောပြလို့ရမယ်ကျမတို့ရဲ့ตွားစစ်လိုက်ချင်းကအတဖတ်သူကိုဘလောက်ထိအ effect ဖြစ်စေလဲဆိုတဲ့ဟာကိုကျမပြောပြပါမယ်ပထမတစ်ချက်က जाकर သူက report ကို အမှပေါ်တော့လိန်ပြီးတော့တင်တာမျိုးပဲဖြစ်မယ်ဒါမှမဟုတ်သူ့ဘာသာသူပြစီပြောက်သွားလို့ကျမတို့စီကိုတခြား information ပေးတာမျိုးလည်းဖြစ်မယ်ကျမတို့သွားစစ်တဲ့အခါမှာသူပေးတဲ့ information ညီမှနေလို့ဆိုရအောင်တွေးခင်မယ် okay တကယ်ညသူပေးတဲ့ information တွေမှားနေပြီဆိုရင်ကျမတို့ဒီကိုရိုင်းသွားစစ်တဲ့အချိန်မှာတွေ့ခဲ့ရမယ်။ဒါဆိုရင်ဘိုင်ယာစီကိုမရောက်ခင်မှာကျမတို့ဘလိုမျိုးလုပ်ရမလဲဆိုတဲ့အချက်လက်ကိုကွက်ကုတ်စဉ်းစားလို့ရမယ်ပေါ့နော်။ဆိုတော့တစ်ဖက်သူကလည်းသူကတိသွားပြီးအော်ငါတို့စီက report တင်မယ်ဆိုရင်သူကချက်ချင်းလက်မခံဘူး။ဒါကဟုတ်ရဲ့လား။ မෑရလာဆိုတာကိုပြင်စစ်တဲ့အော်တေချာတဲ့ဒီလိုမျိုးမာချာ ize ဆုလို့ရှိရင်မတို့ကလိမ်လို့မရအောင်ပတ်လို့မရအောင်ဆိုတဲ့ဟာမျိုးလေးတွေကျွန်တော်တို့သွားပြီးတော့တွေ့ရပါလိမ့်မယ်ဆိုတော့ကိုရိုင်း iversity တဲ့ဆိုတဲ့ဟာမျိုးလေးပါဒီအချက်လေးကအတိအကျပါတယ်နောက်တစ်ခုကကြတော့ who did confirm ပေါ့နော်ဒါကကြတော့တချို့ဆေးရုံတွေမှာဆိုရင်လိုအပ်မယ်တချို့ဆေးရုံတွေမှာဆိုလို့ရှိရင်မလိုအပ်ဘူးပေါ့နော်ဒါကြောင့်လေဥမာကျွန်တော်တို့ခုနကတော့ accessory ရဲ့ defect ကိုမစင်စားနေအောင် favorite defect ကိုအရင်စင်စားကြည့်အောင်ပေါ့เนาะတခါလေကြာရင် favorite မှာ defect လေးတွေแน่แน่လေးတွေဖြစ်နေတယ်။သူဒီမဟုတ်ဒီ favorite မှာ shorty လေးတွေแน่แน่လေးတွေဖြစ်နေရေဆိုလို့ရှိရင်ဒီကျွန်တော်ရဲ့ဒီပေါ့เนาะတက်ဆိုင်ရာ character manager ကပဲဖြစ်စေသူတို့ရဲ့ဒီ customer manager ကပဲဖြစ်စေသူဒီမဟုတ်ဟောတပ်ပါတီရိုးဒီပေါ့เนาะဘိုင်နာရိုးရဲ့ customer manager တွေရဲ့အစတော့တုံးလိုက်ဖြေ ငါဒီတပစီကတော့ရှော်တေဖြစ်နေတယ်စတော့တုံးတော့ရတယ်ဒီတပစီကတော့ဒီဖတ်ဖြစ်နေတယ်ဒါလေးနဲ့လှဲ့ပြီးတုံးတော့ရတယ်ဆို ிற ဟာမျိုးလေးဒါမှမဟုတ်လို့ရှယ်ကျမတို့ရဲ့အချီမာကတော့ဒီတပစီကတော့ကောင်းတယ်တောတော့တို့ရဲ့ အာကြည့်ရပေါ့နော်အကြည့်မှာကျတော့ဒီပစ္စည်းကတက်ဖက်ဖြစ်နေတယ်ရှော့တိတ်ဖြစ်တယ်လို့သူတို့ပြောသတ်မှတ်တယ်ဆိုလို့ရှိရင်လည်းကျမတို့ကကွန်ဖန်ပေးတယ်ဆိုရပေါ့နော်ဥပမာ factory manager လာ QC manager လာဒါမျိုးလေးတွေကိုလည်းဒီလို information လေးတွေစုထားရပါမယ်နောက်ဆုံး30အားကျတော့ how to test first ဆိုတဲ့ဟာလေးမှာခုနကတော့ပြောတယ်လို့ဒီနံပါတ်၈နဲ့တွားပြီးတော့ချိန်ဆက်ပါတယ်ကျမတို့ကိုရင်တွားကြည့်တဲ့အခါမှာ favorite က shorting ဖြစ်နေတယ် accessory က shorting ဖြစ်နေတယ်ဟုတ်ပြီအဲ့ဒီ shorting ဖြစ်တဲ့ပစ္စည်းကိုကျမတို့စစ်ကြည့်ပြီးပြီ ကလာဘယ်လိုမျိုးစစ်လဲ shipping document နဲ့စစ်တာလားပုံး၄ကိုဓမ္မမုတ် kg ချိန်တာလားဓမ္မမုတ်အဲဒီမှာပါတဲ့ပစ္စည်းကိုတခုချင်းစီကျမတို့စစ်ဆေးတာလားသူဒီမဟုတ် whiskey စက်နဲ့ပဲပေါ့နော်ဒီ accessory တခုချင်းစီရှိတာမျိုးမဟုတ်ပဲနဲ့အဲ့လိုမျိုးဒီ wine ပဲ မန်ပြရောပဲစစ်စေးတာလားဒီအချက်လက်တွေကိုကျမတို့စစ်ကြည့်လို့ရပါမယ်ဒါကတော့မတီရီအနေနဲ့ပတ်သက်လို့ရှိရင်ရှော့ဒင်းဖြစ်တဲ့အခါမှာစစ်ဆေးရမယ် checklist ပဲဖြစ်ပါတယ်ဒီ checklist ကိုအခုကျမပြောသလို၆ဆက်ရုံနေဆိုရင်တိကကနေ30ထည့်လိုအပ်တာမျိုးလည်းရှိမယ်ဒါမှမဟုတ်၆ဆက်ရုံနေရာကျတော့တိကကနေ6ခေါက်လောက်ပဲလုပ်လို့ရတယ်ဂျန်နဲ့ဟာတွေကတော့လုပ်လို့မမိရဘူးဆိုတဲ့ဟာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ် hopey ကိုရေဂျူနီယာတွေကိုပြန်ပြီးတော့တင်ပြတဲ့အခါမှာဒါမှမဟုတ်ဒီတန်နယ်နဲ့မှာ warehouse က supervisor ကြီးပါမယ်ဆိုလို့ရှိရင် ကိုယ့်ရဲ့လောက်သေးကောင်ဝန်နှန်းညီကိုရှင်းပြတဲ့အခါမှာပြောပြတဲ့အခါမှာဒီအချက်လက်လေးတွေကိုထည့်ပြီးတော့တုံ့ငုံရတယ်။ဒါဆိုလို့ရှိရင်တို့စီကနေပြီးတော့ report တာတဲ့အခါမှာဒီကအပေါ့နော်ဝါ warehouse supervisor တွေအတွက်ကိုပြပြဆုံနေ information အချက်လက်ရမယ်။ကိုကိုတိုင်းက warehouse supervisor ကနေပြီးတော့ materializer စီကို information ပေးတဲ့အခါမှာဆိုရင်လေဒီအချက်လက်တွေပြပြဆုံနေရပါမယ်။ Okay ကျမတို့ဒီအလုတ်လုပ်တဲ့အခါမှာလူတိုင်းရတော့ပုံစံတူပဲလို့လူကြတယ်။ဒါပေမဲ့ကွဲပြားခြားနားသွားတယ်ဆိုပြီးအချက်လက်လေးတွေကတော့ဒီအချက်လက်လေးတွေ ဖြစ်ပါတယ်ဟုတ်ပြီကျွတ်ကအခုပြောသွားတဲ့ဟာតិက90ခါရအရန်များတယ်ဘလို့မမှတ်လို့မရဘူးတစ်ချက်ပို့ပြီးတော့ခြုံလို့ရတဲ့ဟာလေးညာရှိသေးလားလို့ပြောနေဆိုရင်ညီမစီမခြုံလို့ရတဲ့ဟာလေးရှိပါတယ်ထမတစ်ချက်ကဂျာတော့ reason နေပဲဒုတိယတစ်ချက်ကဂျာတော့ affidavit 42တတိယတစ်ချက်ကဂျာတော့ additional request နောက်ဆုံးနံပါတ်၄အချက်ခါကြလာ next situation ဖြစ်ပါတယ်။ဟုတ်ပြီခုနကတော့ဒီဟိုဆက်ချက်ကိုမတိချင်းဘူး။ အာဒီစ <im> ေချက်ကအခုအတွက်မှတ်ရတာများတယ်ဆိုရင်ဒီလေးချက်လေးကိုတော့မှတ်ထားလို့ရတယ် shortage ဖြစ်လာတယ်ပစ္စည်းတခုက shortage ဖြစ်တယ်ဆိုရင်အဲ့ဒီ pc က reasonable ဖြစ်ရဲ့လားမဖြစ်ဘူးလားဆိုတဲ့ဟာကိုစဉ်းစားကြည့်ရအောင် reasonable ဖြစ်တယ်ဆိုတာဘာကိုပြောတာလဲသူဒီဂျိုးချောင်းညွတ်တယ်အချိုးနဲ့အချောင်းနဲ့ serialization ရှိတယ်ဆိုရင်ဟာကိုပြောပြရတာပါဒီမားခုနကတော့ငါစပါအကူပေါ့နော် shortage တခုဖြစ်တယ်လို့စဉ်းစားကြည့်ရအောင်သူရဲ့ shipping document ထဲမှာရေးထားတာဒီစပါအချောင်းတထောင် ဟုတ်လာတယ်ဆိုပြီးတော့ရရှိတာလေဟုတ်ပြီအဲ့ဒီအချောင်းတစ်ထောင်ကိုကျွန်တော်တို့ပြစ်စစ်စစ်လိုက်တယ်အချောင်းတစ်ထောင်လုံးပြည် โอเคย่ะပ okay, yeah, bon so, bon ြ okay, be, ja, ma, say, ang, ီတော့တော့အဲ့ဒီအချောင်းတစ်ထောင်နေမှာကျမတို့ရဲ့ super tap လို့ခေါ်တဲ့ super pula လို့နေရာလေးပေါ့နော်အဲ့ဒီနေရာလေးမှာ defect လေးတွေဖြစ်နေပြီဆိုလိုချင်တာကဆေးလေးတွေပိုးနေတာမျိုးဆေးလေးတွေပဲ့နေတာမျိုးလေးတွေဖြစ်နေတယ်ဟုတ်ပြီအဲ့ဒီခုနကတော့ဒီပေါ့နော် super pula နေရာလေးမှာဖြစ်တဲ့ဟာလေးဒီအချောင်းတစ်ထောင်မှာ၁၀ချောင်းဖြစ်တယ်ဆိုရင်โอเคဒါဒီဖြစ်နိုင်နေ리စင်နေပဲကြာတယ်အချောင်းတစ်ထောင်မှာမှ၁၀ချောင်းပဲဖြစ်တာအဲ့လိုမဟုတ် Bene အချောင်းတစ်ထောင်မှာအချောင်း900ဖြစ်တယ် အမမအချောင်း600ဖြစ်တယ်ဆိုပြီးတော့ပြောတယ်ဆိုလို့ရှင်ဒါတေးချတယ်ဒါဒီ reasonable မကြတော့ကျမတို့ကိုယ်တိုင် kwa စစ်ရတော့မယ့်သွားပြောရတော့အဲ့ဒီမှာ defect ဖြစ်တဲ့အကြောင်းအရာကိုကျမတို့ရှာရတော့မယ့်ဘာညာစီကနေပြီးတော့ငါကလေးကအဲ့လိုမျိုး reasonable ဖြစ်တာလား တစ်ချက်ဒုတိယတစ်ချက်ကကြတော့ကိုယ့်ရေဝဲဟောက်ကလူတွေကပဲပေါ့เนาะဒီအစည်းကမ်းမရှိလို့ပဲဖြစ်စီဒုတိယမဟုတ်နမောနမဲ့ကိုင်မီလို့ပဲဖြစ်စီဒုတိယမဟုတ်သူတို့အုံပြုတ်နေတဲ့တင်နာတို့ဘာတို့ကနေပြီးတော့ပဲစပါပူလာလေးကိုထိသွားလို့ဆေးပြက်သွားတာဆေးဆုံသွားတာမျိုးများဖြစ်နေတာလားဆိုတဲ့ဟာလေးတွေကိုခင်ဗျားတို့အကြောင်းအရာကိုရှာကြည့်လို့ရမယ်ပေါ့เนาะဆိုတော့ဒီနေရာမှာ reasonable ဆိုတဲ့နေရာမှာဆိုတော့ဖြစ်သင့်တဲ့အကြောင်းအရာကိုပြောချင်တာပါဒုတိယတစ်ချက်ကကြတော့ခင်ဗျားတို့အတွက်တက်တည်တဲ့ပုံတွေပဲဖြစ်ပါတယ် စင်နာကြည်ရအောင်ကိုကိုတိုင်းကဒီပေါ့နော်အော်ဟိုဘိုင်ယာတယောက်လိုစင်နာကြည်ရအောင်ပေါ့နော်ကိုတိုင်းကဘိုင်ယာတယောက်ဆိုလို့ရှိရင်ကိုစီရနေပြီးတော့အော်ဒါချရစက်ရုံနေရှိတယ်နောက်တစ်ချက်ကကြတော့ကိုရဲ့ပေါ့နော်ပြွားလိုရှိရင်ဒီဆပ်ပลายယာတွေရှိတယ်သူတို့တွေစီရနေပြီးတော့ကျွန်တော်အော်ဒါတွေအများကြီးကိုအတော်အပြန်လက်ခံယူနေတဲ့အချိန်မှာဒီခုနလိုမျိုးတရားရောက်ကရှော့တိတ်ဆိုပြီးတော့လာပြောတယ်အဲ့ပြောတဲ့အခါမှာဒီတိုင်းနေအီးမေးလ်စာနေလည်းရေးနေဆိုရုံမမလားရုံချင်ဗမလား นู่นเนาะဘယ်သူမှယုံချင်မှာမဟုတ်ဘူးဒါဆိုရင်ကျွန်တော်တို့တွေ့လို့ရတာဒီဓာတ်ပုံนี่တက်သေးนี่ကျွန်တော်တို့တွေ့တယ်ဟုတ်ပြီဒီပုံကတော့10ပုံရောက်တယ်အဲ့ပုံထဲမှာ defect ဖြစ်တဲ့ပုံကတော့ ပန်းပုံးဖြစ်ပါတယ်ဟုတ်ပြီဒီပုံးထဲမှာမှာ defect ဖြစ်တဲ့စစ်ပါတွေကတော့ဒီလိုမျိုးတွေဖြစ်တယ်ဒါမျိုးလေးတွေကတော့များတယ်ဒါမျိုးလေးတွေကတော့နှဲတယ်ဆို ிற ဟာမျိုးတွေကျွန်တော်ဓာတ်ပုံလေးနေလုတ်ပြီးတော့ပို့လို့ရမှာလက်တခုကကြာတော့ခဏလောက်ငါလိုမျိုးစစ်ပါကအချောင်းတစ်ထောင်နေမှာမှာအချောင်း500လောက်တော့မှာဒီ defect ဖြစ်နေရေဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လောက်လိုခြင်းထားလဲအချောင်း500လိုခြင်းထားလာဟုတ်ပြီကျွန်တော်ဒီညမှာစဉ်းစားကြည့်အောင် ပထမတော့ကအချောင်း1000ဖြစ်တဲ့အချောင်း1000ရောက်လာတဲ့အချိန်မှာ defect ဖြစ်တာဒီအချောင်း900ဖြစ်တယ်။ပြောမယ်ဆိုလို့ရှိရင်90ရာခိုင်နှုန်း defect ဖြစ်တယ်ဆိုရဟာမျိုးโอเคဒါဆိုလို့ရှိရင်နောက်ထပ်ပစ္စည်းရောက်လာတဲ့အချောင်း900ရဲမှာကောအဲ့ဒီလိုမျိုး defect တွေပါမလာဘူးလို့ပြောနိုင်မလားစဉ်းစားကြည့်မယ်နော်ဟုတ်ပြောနိုင်မလားဒါပြောနိုင်ဘူးတော့ဒီလိုမျိုး defect တွေကပါလာကောင်း လာနိုင်နေဟုတ်ပြီโอเคကျမတို့ကဒီအချိန်မှာဆိုတခါရဲ့ထည့်ပြုံးမြေပစ္စည်းရဲ့သဘောတရားကတော့ကျမတို့လူရသည်900ပဲလူတယ်ဒါပေမဲ့အကယ်၍မှမြာအဲ့ဒီ900ရဲမှာမြာထပ်ပြီးတော့ default ဖြစ်နိုင်နေတဲ့ percentage ကဘလောက်လောက်ရှိနိုင်လဲโอเคဒါကို cover ဖြစ်အောင်လို့နေပက်ကညီကြည့်ပြီးတော့ပို့ပေးပါဆိုပြီးကျမတို့ image ရေးမလားဒါကတစ်ချက်ဟုတ်ပြီနော်အကယ်၍မှမြာဟုတ်ပြီကျမတို့တခါလေးပြောလိုက်မယ်ပစ္စည်းကတော့လူတာ900ပဲလူတယ်ဒါပေမဲ့လူလိုဘခုညီပက်ကအချောင်း90လောက်မြာဟိုပေါ့နော် အပိုဆောင်ပြီးပေးလို့ရမလားဒါဆိုရင်မားတို့စီမံများ default ဖြစ်ခဲ့မယ်ဆိုရင်အဲ့ဒီအချောင်း90ကိုမားတို့တစ်ခါလေးထည့်သုံးလို့ရရဲနောက်ထပ်ပြန်ပိုးဖို့အတွက်အချိန်မကုန်တော့ဘူးဆိုတဲ့ဟာမျိုးကျွန်တော်တို့ပြောပြလို့ရပါတယ်ဒါဒီ additional request ကိုပြောချင်တာပါခုနကတော့လိုအပ်တဲ့အချောင်း900အတိအကျမဟုတ်တဲ့နေ့အချိန်နည်းပေါ်မူတည်ပြီးတော့ဘလောက်များကိုယ့်ဘက်ကတောင်းတင်တယ်လဲဘလောက်များတောင်းတယ်ဆိုရင်တော့သူ့ရောကိုရောပို့ပြီးတော့အဆင်ပြေနိုင်မလဲဆိုတဲ့အချက်လေးတွေကိုဒီနေ့လေးမှာအဖြေရရပါမယ်ပြီးတော့ရင်နောက်ဆုံးတစ်ချက်ကဂျာ situation မှာကဲခုနကတော့ကျွန်မတို့ဒီ zip bar အချောင်းတစ်ထောင်မှာ900 shortage ဖြစ်ပြီးဆိုလို့ရှိရင်ဒီ900ဒီနိုင်သွင်းလို့မရတော့ဦးတေးချရတယ်။ကျွန်တော်တို့ line schedule ကအဝေးနေသေးတာ။ဝေးနေသေးတယ်ဆိုလို့ရှိရင်တော့အကိစားမရှိဘူး။ကျွန်တော်တို့ကဗဲနေ့မှာတော့လိုချင်တယ်ဆိုတဲ့အကြောင်း ያ ကိုပြောလိုက်ရုံနဲ့ hopey အကယ်၍မှမှာ line schedule ကလည်းအရန်ကိုနှီးကက်နေတယ်။ဒီ zip bar ကလည်းငញ្ញန်လေးရောက်မှဖြစ်မယ်ဆိုလို့ရှိရင်ဒီ zip bar အချောင်း900ကိုတော့ငါကတော့အချောင်း300ကိုတော့ ဟိုပေါ့နော်မြ мян လေးလိုချင်တယ်ဟန့်ကယ်ရီနဲ့ပို့ပေးပါဒါမှမဟုတ်အချောင်း1500လေးမှမှဘေးဆိုင်ဘေးကာလာတို့ကအရင်အ우ဆုံးလိုချင်တယ်လိုင်းသွေးမှာຫມို့လို့လိုင်းဆမှာຫມို့လို့ဆိုရဲဖြစ်နိုင်တဲ့အခြေအနေတွေကိုလိုချင်တဲ့ပုံစံမျိုးလေးတွေထပ်ပြီးတော့ပြောပြပါဒါမှဒီပိုင်ကနေပြီးတော့ဈေးအချောင်း900တော့မှတယ်ဒါပေမဲ့ဘေးကာလာနဲ့ဘေးဆိုင်တို့တော့အရင်အ우ဆုံးတော့လုတ်သေးတင်နေဟုတ်ပြီဘေးကာလာနဲ့ဘေးဆိုင်ကိုတော့ဟန့်ကယ်ရီနဲ့ပို့မယ်ဂျယ်နဲ့ဟာကိုတော့အဲနဲ့ပို့မယ်စီးနဲ့ပို့မယ်ဆိုရဲစတဲ့အချက်လက်တွေကိုလည်းတက် သူကလည်းစင်ချင်လို့ရအောင်เนาะဆိုတော့ကျမတို့ဒီ shortage material တွေเนี่ยပတ်သက်ပြီးတော့ report လုပ်တဲ့ခါမှာအဆင့် leasing ရှိမേဖရမတစ်ဆင့်ကတော့အကျိုးချောင်းစီလီယောမှုရှိရလားစဉ်းစားကြည့်မယ်ဒုတိယတစ်ဆင့်မှာကခြောက်တော့တတ်ဆိုင်ရာတတ်သိတဲ့တဲ့ပုံလေးကိုထည့်ပေးမယ်တတိယတစ်ဆင့်မှာကခြောက်တော့ကိုလိုချင်တဲ့ quantity เนาะဖြစ်တဲ့ဒီ quantity ရဲ့အရေးအတော်တွေကိုဘာညာကိုပြောပြမယ် supplier ကိုပြောပြမယ်နောက်ဆုံးတစ်ချက်ကခြောက်တော့ဟော ဘလို့ပြမယ်။နောက်ဆက်တွဲဖြစ်လာမယ့်အခြေအနေလေးကိုဘိုင်ယာစီကိုရှင်းပြမယ်ပေါ့နော်။ဆိုတော့ဒီချက်ကတော့၄ချက်ဖြစ်ပါတယ်။ကြည့်ရမြမကျွန်တော်ပြောထားတဲ့အခြေမှာလွဲမနေရရှိသေးတယ်။ဒါမှမဟုတ်တိထပ်ပိုကောင်းတဲ့အချက်လေးများရှိခဲ့မယ်ဆိုလို့ရှိရင် comment ပေးခဲ့လို့ရပါဘူးနော်။ဟုတ်ပြီကျွန်တော်ခုနကပြောခဲ့တဲ့ဥစားလက်ချင်ငယ်လေးတစ်ခုလုံးကြည့်ရအောင်ပေါ့နော်။ Okay ဒီညမှာဘလို့လုံးမလဲဆိုတော့ပထမဒီပေါ့နော်ဒီကဟို Question 1လို့ပဲကျွန်တော်ပြင်လိုက်မယ်။ Question 1ဒုတိယခုကကြတော့ Question 2 ဟုတ်ပြီ question 1မှာကြာတော့သူကပြောမလဲဆိုတော့စပ85ချောင်းကတဲ့ shortage ဖြစ်နေတယ် import box ပြောချင်တာကဒီလိုမျိုး box တွေဒီสีရောက်လာတယ်အဲ့ဒီ box ထဲမှာစပ85ချောင်း shortage ဖြစ်နေတယ်ဒီအเจ้าညာစီကိုပိုင်းညာစီကို email ရေးမယ် report တင်မယ်ဘယ်လိုတင်မယ်โอเคနော်ပြီးသားရင် question number 2ကကြာတော့ favorite ကနေပြီးတော့ row shortage ဖြစ်တယ်125မီတာ ပိုင်ရမယ်ဆိုရယ်ပိတ်လိုက်မှာ17မီတာရိုးရှော့တိတ်ဖြစ်နေရယ်ဆိုရယ်အကြောင်းကိုပိုင်ရစီကိုဖြတ်ပြပေးရမှာပဲဖြစ်ပါတယ်။ကဲဟုတ်ပြီ။ဒါဆိုရင်ဒီ question 1နဲ့ question 2အတွတ်မေးခွန်းရေးထားတဲ့ပုံစံလေးတို့ဒီမဟုတ် email ရေးထားတဲ့ပုံစံလေးပိုင်ရစီကို report တုပ်ပြမယ်ဒီပုံစံလေးကိုကြွားရဲ့ဒီ comment ကပဲဖြစ်စေတို့ဒီမဟုတ်ဒီဘောနော် CB ကပဲဖြစ်စေပို့ပေးလို့ရပါတယ်။ Okay အာဆိုရင်နောက်တစ်ဒီ guide theme ဆက်ကြည့်ကြမယ်เนาะ